mingla wak khnya automatic online training ma chuso lai par de may swe do ko di video file le ma shin pya be chin da ga do wiring diagram go phat shu bi do troubleshooting lo kho de pye che sha pui de apai ni wire container dei ma shi ni de pin ni go blue poun sa myo phit ya le blue poun sa myo byan ta ya le so de apai ni wiring diagram go phat shu de a kha ma sa ga long do dei ga ba dei go yi nyone ni le da ne patat de apai ni go shin pya be chin da be phit par de ប្រហែលឧសុងនេះធ្វើវីដេអូឈុតនេះមកដែរពិតချက်ឆាဖွေးដែរအပိုင်းကိုရှင်းပြပေးခြင်းပါတယ်ဒါကတော့ဝါရင်းဒိုင်ဂရမ်ကိုဖတ်ឈူပြီးတော့ពិតချက်ឆាဖွေးដែរအပိုင်းပဲဖြစ်ပါတယ်ဒါကတော့សូលូណៃပဲဖြစ်ပါတယ်ဒါကတော့스ွတ်ပါဒါကတော့រេលីပဲဖြစ်ပါတယ် ဒါကတော့스위치ပဲဖြစ်ပါတယ်ဒီနေရာကတော့ဖြူပါဘက်ထရီကလာတဲ့လျှပ်စစ်က ignition switch ignition switch ကနေပြီးတော့ဖြူဖြူကနေပြီးတော့스위치တွေကိုရောက်မယ်스위치ရနေမှာ relay relay ကနေပြီးတော့ solenoid တွေကိုရောက်ရှိมาပဲဖြစ်ပါတယ်တကယ်လို့ဒီဝါရင်းမှာရှိနေတဲ့အပိုင်းတွေကဘယ်အပိုင်းတွေကတော့ပြက်နေလေဒါမှမီတာဒိုမဟောက်တက်စတာကိုအသုံးပြုပြီးတော့တိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါကတော့တိုင်းတာစစ်ဆေးတဲ့ဤလေးကိုရှင်းပြပေးထားတာပဲဖြစ်ပါတယ်မာတီမီတာမှာဗို့ဆိုတဲ့ setting ကိုထားလိုက်မယ်ဗို့ဆိုတဲ့ setting ကိုထားပြီးတော့ဒီနေရာကတော့ A ဆိုတဲ့အမှတ်လေးပဲဖြစ်ပါတယ်ဒီနေရာကို में တွဲဖို့ရောက်ရှိနေရမှာပဲဖြစ်ပါတယ်။ညံမာရှိနေတဲ့ခလုတ်ကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးတော့ဒီညံကိုတိုင်းတာလိုက်တဲ့အခါမှာဆိုရင်လေတွဲဖို့ရှိနေရမှာပဲဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ဒီညံမာရှိနေတဲ့ switch 2ကိုဖွင့်လိုက်မယ်ဖွင့်လိုက်တဲ့အခါမှာဒီညံကိုတိုင်းတာလိုက်တဲ့အခါမှာလည်းတွဲဖို့ရှိနေရမှာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုးနဲ့ travel shooting လိုက်တဲ့အခါမှာဆိုရင် multimeter သို့မဟုတ် tester ကိုအသုံးပြုပြီးတော့တိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်။ multimeter ကိုအသုံးပြုတဲ့အခါမှာတော့ multimeter မှာ bo adi jar နဲ့ထွက်မှာပဲဖြစ်ပါတယ်။ tester ကိုအသုံးပြုတဲ့ဆိုရင်တော့ tester တဲ့က millie လင်းနေမှာပဲဖြစ်ပါတယ်။ဒါကတော့ multimeter အတော့အသုံးပြုပြီးတော့ခလုတ်တွေကိုတိုင်းတာတာပဲဖြစ်ပါတယ်ခလုတ်တွေကိုတိုင်းတာတဲ့အခါမှာ continuity သို့မဟုတ် resistant တိုင်းတာစစ်ဆေးပြရမှာပဲဖြစ်ပါတယ် continuity တိုင်းတာစစ်ဆေးတဲ့အခါမှာလည်းအတန်ကြားနေရမှာပဲဖြစ်ပါတယ်ခုခံအားတိုင်းတာတဲ့အခါမှာခလုတ်တွေက0 ohm နီနီလောက်ရှိပါတယ်ဒါကတော့ဒိုင်အုတ်တွေကိုတိုင်းတာစစ်ဆေးတဲ့ပုံစံပဲဖြစ်ပါတယ်ဒိုင်အုတ်တွေကိုတိုင်းတာစစ်ဆေးတဲ့အခါမှာတစ်ဖက်ကိုတိုင်းတာစစ်ဆေးတဲ့အခါမှာဆိုရင်တော့အုန်းနေပြပါတယ်နောက်တစ်ဖက်ကိုတိုင်းတာစစ်ဆေးတဲ့အခါမှာတော့ဘာမှမပြပါဘူးဒီလိုပုံစံမျိုးနဲ့တိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်မัลတီမီတာမှာဆိုရင်လည်း digital meter နဲ့ analog ဆိုပြီးတော့ရှိပါလေ analog ဆိုတာကတော့လက်တန်နဲ့လာပါတယ် digital meter ကတော့ဒီလိုပုံစံမျိုးခဏန်းနေနဲ့ပြတာပဲဖြစ်ပါလေဒါကတော့ troubleshooting လုပ်တဲ့အခါမှာဆိုရင် multimeter သို့မဟုတ် test saw ကိုအသုံးပြုပြီးတော့တိုင်းတာစစ်ဆေးလို့ရတဲ့နည်းလေးပဲဖြစ်ပါလေဒါကတော့ wiring line တွေမှာရှိနေတဲ့ socket တွေကိုဖြုတ်တဲ့အခါမှာဘယ်လိုပုံစံမျိုးဖြုတ်ရလဲဆိုတာကိုစဉ်းပြထားတာပဲဖြစ်ပါလေဒီလိုပုံစံမျိုး socket တွေဆိုရင်တော့အပေါ်ကူမှပြီးဖြုတ်ပြရမှာပဲဖြစ်ပါလေအများဆုံးလာတာကတော့ audio line တွေမှာအများဆုံးလာတဲ့ socket တွေပဲဖြစ်ပါလေဒီလိုပုံစံမျိုး socket တွေဆိုရင်လည်းအပေါ်ကူမှပြီးဖြုတ်ပြရတာပဲ ဖြစ်ပါတယ်ဒီလိုပုံစံမျိုးဖြုတ်တဲ့အခါမှာဆိုရင်တော့လော့ကိုအပေါုံမှာတင်လိုက်မယ်မတင်မိပါတဲ့အခါမှာဒီနေရာမှာရှိနေတဲ့အထိုင်ကုင်ပြီးဖြုတ်ပြရမှာပဲဖြစ်ပါတယ်ဒီမှာရှိနေတဲ့ဝါယာကြိုးကိုတော့ဆွဲပြီးတော့မဖြုတ်တင်ပါဘူးဒီလိုပုံစံမျိုးဝါယာကြိုးကိုဆွဲပြီးဖြုတ်တဲ့အခါမှာဝါယာကြိုးရဲ့အတွင်းထဲမှာရှိနေတဲ့နန်းကြိုးမြင်လေးတွေပြတ်သွားနိုင်ပါတယ်အပြင်အားပြတ်တာမဟုတ်ဘဲနဲ့အထဲအားပြတ်တာဖြစ်တဲ့အတွက်ပြစ်ချက်ရှာဖွေတဲ့အခါမှာအယန်းကိုခတ်ခဲပါတယ်ဒါကြောင့်မိုးဆော့ကက်တွေကိုဖြုတ်တဲ့အခါမှာလော့ကိုဖြीမယ်ဖြीပြီးတဲ့အခါမှာဒီမှာရှိနေတဲ့အထိုင်ကုင်ပြီးတော့ဆွဲဖြုတ်ပြရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးဆော့ကက်ဒီဆိုရင်တော့ဒီနေရာမှာရှိနေ ရဲ့လော့ကိုအောက်ကိုဖိချပြီးတော့ဆွဲပြေးရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး socket တွေဆိုရင်တော့ဒီမှာရှိနေတဲ့လော့ကိုဖိချမယ်ဖိပြီးတော့ဒီနေရာမှာချိန်နေတဲ့အထိုင်ရနေပြီးတော့ဆွဲဖြုတ်ပြေးရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး socket တွေဆိုရင်လည်းဒီမှာရှိနေတဲ့လော့ကိုဖိချမယ်ဖိချပြီးတော့မှဆွဲဖြုတ်ပြေးရမှာပဲဖြစ်ပါတယ်ဒါကတော့ socket တွေမှာတက်ဆင်ထားတဲ့ပင်တွေကိုဘယ်လိုပုံစံမျိုးဖြုတ်ရလဲဆိုတာကိုရှင်းပြထားတာပဲဖြစ်ပါတယ်ပင်တွေကိုဖြုတ်တဲ့အခါမှာတော့ special 2လို့ ਐ တ်ပါတယ်ဒီလိုပုံစံမျိုး special 2လေးလောက်ထားပြီးတော့ဖြုတ်လို့ရပါတယ်ပရမအုပ်ဆုံးအနေနဲ့ socket တွေကိုဖြုတ်မယ်ဖြုတ်ပြီးသွားတဲ့အခါမှာ ဒီနေရ <im> ာမှာရှိနေတဲ့ terminal retainer ကိုအပေါကိုကလန်တင်လိုက်မယ် terminal retainer ကပင်ကိုလော့ချပစ်ထားတဲ့အပိုင်းပဲဖြစ်ပါတယ် terminal retainer ကိုအပေါကိုကလန်နေလိုက်တဲ့အခါမှာလော့ပြည်သွားမယ်လော့ပြည်သွားတဲ့အခါမှာပင်ကိုအတားအယားဆွဲထုတ်လို့ရမှာပဲဖြစ်ပါတယ်ဒါကတော့ terminal retainer နဲ့လော့ချထားတဲ့ပုံစံပဲဖြစ်ပါတယ် terminal retainer ကဒီနေရာမှာရှိနေတဲ့ပင်ကိုဒီလိုပုံစံမျိုးလော့ချထားတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးလော့ချထားတာဖြစ်တဲ့အတွက်ပင်ကဒီနေရာမှာရှိနေတဲ့အထက်လေးနဲ့ညှိနေပြီးတော့လော့ကျနေမှာပဲဖြစ်ပါတယ်ဒါကတော့ terminal retainer ကိုအပေါကိုဆွဲတင်လိုက်တဲ့အခါမှာဆိုရင် ညမှာရှိနေတဲ့လော်လေးရာပြီးသွားမှာပဲဖြစ်ပါတယ်။အဲ့ဒီခါမှဆိုရင်တော့ဒီညမှာရှိနေတဲ့ပင်ကိုဆွဲထုတ်လို့ရမှာပဲဖြစ်ပါတယ်။တချို့ရဲ့ socket တွေမှာကတော့ secondary locking device တွေထည့်ထားတာပဲဖြစ်ပါတယ်။ secondary locking device တွေဆိုရင်လေဒီလိုပုံစံမျိုးဖြုတ်လို့ရမှာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုးကလမ်ပြီးတော့အပေါ်ကိုတွန်းတင်လိုက်မယ်။တွန်းတင်လိုက်ပြီးတော့ဒီလိုပုံစံမျိုးဖြုတ်လိုက်တဲ့အခါမှဆိုရင်တော့ပင်ဒီကိုဆွဲထုတ်လို့ရမှာပဲဖြစ်ပါတယ်။တချို့ရဲ့ socket တွေကဆိုရင်တော့ waterproof လို့ခေါ်တဲ့ရေလုံတဲ့ socket တွေလည်းရှိပါသေးတယ်။ socket ထဲမှာပါဝင်နေတဲ့ seal လေးကိုအရင်ဆုံးထုတ်မယ်။ ထုပ်ပြီးသွားတဲ့အခါမှာအလဲမာရှိနေတဲ့ terminal retainer လေးကိုအပေါက်ကိုကလန်တင်ပေးရမှာပဲဖြစ်ပါတယ်။ဒါကတော့အမကောင်းပဲဖြစ်ပါတယ်။အမကောင်းမှလည်းအလဲမာရှိနေတဲ့ terminal retainer လေးကိုကလန်ပြီးတော့ထုတ်လို့ရပါတယ်။ဒါကတော့အဖိုးကောင်းပဲဖြစ်ပါတယ်။အဖိုးကောင်းမှဆိုရင်လေအလဲမာရှိနေတဲ့ terminal retainer လေးကိုဒီလိုပုံစံမျိုးကလန်ပြီးထုတ်လို့ရမှာပဲဖြစ်ပါတယ်။ဒါကတော့ terminal retainer တွေထည့်ထားတဲ့ပုံစံပဲဖြစ်ပါတယ်။ဒါကတော့အဖိုးကောင်းပဲဖြစ်ပါတယ်။အဖိုးကောင်းမှရှိနေတဲ့ terminal retainer ဆိုရင်တော့ဒီမှာရှိနေတဲ့လော့လေးကိုအပေါက်ကိုတွန်းတင်လိုက်တဲ့အခါမှာဆိုရင်တော့လော့ပြိသွားမှာပဲဖြစ်ပါတယ်။ ဒါကတော့အမါကောင်းပဲဖြစ်ပါတယ်။အမါကောင်းမှရှိနေတဲ့ဒီနေရာမှာရှိနေတဲ့ டாம နယ်ရီဒနာလေးကိုလည်းကလန်တင်လိုက်တဲ့အခါမှာဒီလိုပုံစံမျိုးကျွတ်သွားမှာပဲဖြစ်ပါတယ်။အဲဒီအခါမှာဒီနေရာမှာရှိနေတဲ့ပင်လေးကိုဆွဲထုတ်လို့ရပါတယ်။တချို့ရဲ့ டாம နယ်ရီဒနာလေးကဒီလိုပုံစံမျိုးအတွင်းထဲမှာလော့ချထားတဲ့ပုံစံဒီလေးရှိပါတယ်။ဒါကတော့အဖိုးကောင်းပဲဖြစ်ပါတယ်။ဒီလိုပုံစံမျိုးလော့ချထားတဲ့ဆိုရင် special tool လေးကိုထိုးထည့်လိုက်မယ်။ထိုးထည့်လိုက်ပြီးတော့ဒီလိုပုံစံမျိုးဖိချလိုက်မယ်ဆိုရင်လော့ပြိသွားမှာပဲဖြစ်ပါတယ်။ဒါကတော့အမါကောင်းပဲဖြစ်ပါတယ်။အမါကောင်းဆိုရင်လေ special tool လေးကိုသက်ဆိုင်ရာအပေါက်လေးထဲကိုထည့်လိုက်မယ်။ထည့်ပြီးတော့ဖိ ထလိုက်မယ်ဆိုရင်လော့ပီသွားမှာပဲဖြစ်ပါတယ်။ဒါဆိုရင်တဲတဲရိုက်ထားတဲ့ပုံလေးကိုလေ့လာကြည့်ကြရအောင်။ဒါကတော့အဖူကောင်းပဲဖြစ်ပါတယ်။အဖူကောင်းကလည်းဒီနေရာလေးကို special 2ထည့်ပြီးတော့ဖိချလိုက်မယ်ဆိုရင်ဒီလိုပုံစံမျိုးလော့ပီသွားမှာပဲဖြစ်ပါတယ်။ဒါကတော့အမကောင်းပါ။အမကောင်းကလည်း special 2ကိုထည့်ပြီးတော့ဖိချလိုက်မယ်ဆိုရင်ဒီလိုပုံစံမျိုးလော့ပီသွားမှာပဲဖြစ်ပါတယ်။တချို့ရဲ့ terminal log တွေလောက်ထားတဲ့အခါမှာဒီလိုပုံစံမျိုး log တွေကိုလည်းကြည့်ရမှာပဲဖြစ်ပါတယ်။ ဒီလိုပုံစံမျိုးလော့တွေကိုတွေ့ရတဲ့အခါမှာဆိုရင်တော့လော့ဂင်းနေရာလေးတွေကိုပင်လေးတွေနဲ့ထိုးထည့်ပြီးတော့ဖြုတ်ပြရမှာပဲဖြစ်ပါတယ်။ဒါကတော့အဖိုးကောင်းမှာဒါကတော့အမားကောင်းပဲဖြစ်ပါတယ်။လော့ချထားတဲ့ဘေးနာရဲ့နေရာလေးတွေမှာဆိုရင်ပင်ထည့်ဖို့အတွက်အပေါက်သေးသေးလေးတွေ့ရမှာပဲဖြစ်ပါတယ်။အဲ့ဒီအပေါက်လေးတွေကိုပင်လေးတွေထိုးထည့်လိုက်တဲ့အခါမှာတာမနဲလို့ခေါ်တဲ့ဝါယာကွန်နက်တာတွေအားပင်တွေကိုအလွယ်တကူထုံနိုင်မှာပဲဖြစ်ပါတယ်။ဒါကတော့ Evaporation လို့ခေါ်တဲ့ Wire Diagram မှာအသုံးပြုထားတဲ့စက်လုံးတူလေးတွေကိုရှင်းပြပေးထားတာပဲဖြစ်ပါတယ်။ Wire Diagram မှာ A ဘိုင် C လို့ရေးထားတယ်ဆိုရင် Air Conditioning လို့ခေါ်တဲ့ Air Con ကိုယဉ်ညွှန်းတာပဲဖြစ်ပါတယ် EVD လို့ရေးထားတယ်ဆိုရင် automatic truyềnise လို့ခေါ်တယ် autogear box ကိုယဉ်ညွှန်းတာပဲဖြစ်ပါတယ် ABS လို့ရေးထားတယ်ဆိုရင် anti lock braking system လို့ခေါ်တယ် ABS စနစ်ကိုယဉ်ညွှန်းတာပဲဖြစ်ပါတယ် CAN ဆိုရင်တော့ controller area network လို့ခေါ်တယ်ကန်လိုင်းတွေပဲဖြစ်ပါတယ် ECU ဆိုတာကတော့ electronic control unit လို့ခေါ်တယ် computer box ပဲဖြစ်ပါတယ် EBS ဆိုတာကတော့ electronic motor power steering ဖြစ်တဲ့အတွက် steering ဂန်းတွေက motor နဲ့လာတဲ့ပုံစံတွေပဲဖြစ်ပါတယ် ESC ဆိုတာကတော့ electronic stability control ဆိုတဲ့အတိပယ်ပဲဖြစ်ပါတယ် IC ဆိုတာကတော့ integrated circuit ပါ J byte IC ဆိုတာကတော့ junction block တွေကိုယဉ်ညွှန်းတာပဲဖြစ်ပါတယ် LCD ဆိုတာကတော့ liquid crystal display ဆိုတဲ့ LCD ပြားတွေကိုယဉ်ညွှန်းတာပဲဖြစ်ပါတယ် LH ဆိုတာကတော့ left hand low ခေါ်တဲ့ဘေဘချမ်းကိုယဉ်ညွှန်းတာပဲဖြစ်ပါတယ် RH ဆိုတာကတော့ right hand low ခေါ်တဲ့ညာဘက်ချမ်းကိုယဉ်ညွှန်းတာပဲဖြစ်ပါတယ် RB ဆိုတာကတော့ relay block ကိုယဉ်ညွှန်းတာပါ FFI ဆိုတာကတော့ sequential maritime port via injection ဆိုတဲ့စနစ်ပဲဖြစ်ပါတယ် ABS ဆိုတာကတော့ air service ကိုညှနှံ့တာပဲဖြစ်ပါတယ်။ SW ဆိုတာကတော့ switch ဆိုတဲ့ခလုတ်ကိုညှနှံ့တာပဲဖြစ်ပါတယ်။ TEMP ဆိုတာကတော့ temperature လို့ခေါ်တဲ့အပူချိန်ကိုညှနှံ့တာပါ။ TRAC ဆိုတာကတော့ traction control စနစ်ကိုညှနှံ့တာပဲဖြစ်ပါတယ်။ VCI ဆိုတာကတော့ break sterility control လို့ခေါ်တဲ့ကားတည်ငြိမ်မှုထိန်းချုပ်တဲ့စနစ်ပဲဖြစ်ပါတယ်။ RSV ဆိုတာကတော့ beacon switching ပါပဲဖြစ်ပါတယ်။ဒီလိုပုံစံမျိုး W bay မှာမြင်းဆောင်လေးထားရတဲ့ဆိုရင်တော့ whip ဆိုတဲ့နှင့်အတူဆိုတဲ့အတိပယ်ပဲဖြစ်ပါတယ်။ WO ဆိုတာကတော့ without ဆိုတဲ့အတိပယ်ပဲဖြစ်ပါတယ်။ဥမာအနေနဲ့ဆိုရင်ချိုးရဲ့ကားလေးမှာ four wheel ပါတယ်။ချိုးရဲ့ကားလေးမှာ four wheel မပါပါဘူး။ Wiring diagram မှာဆိုရင်လည်း four wheel ပါတဲ့ကားရဲ့ wiring diagram နဲ့ four wheel မပါတဲ့ကားရဲ့ wiring diagram ကမတူပါဘူး။အဲ့ဒီခါမှာဆိုရင်တော့ four wheel ပါတယ်ဆိုရင် W bay နဲ့ပြမယ်။ four wheel မပါဘူးဆိုရင် လူပိုင်အိုနဲ့ပြပါမပဲဖြစ်ပါတယ်။ဒါကတော့ကားရဲ့ warning diagram ကိုဖတ်ရှုတဲ့အခါမှာစက်ကလု Overall, ံးတူလေးတွေကဘယ်လိုပုံစံမျ Doc ိ Man ုးညှဉ <to> ်းနှော်တာကိုရှင်းပြထားတာပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီ video file လေးမှာရှင်းပြပေးခဲ့တာကတော့ကားရဲ့ warning diagram ကိုဖတ်ရှုပြီးတော့ troubleshooting လို့ခေါ်တဲ့ပြည့်ချက်ရှာဝေးတဲ့အပိုင်းတွေ wire connector တွေကိုဘယ်လိုပုံစံမျိုးဖြုတ်ရမလဲ။ wire connector တွေမှာပါဝင်နေတဲ့ဓာမနေတွေ wire connector တွေမှာပါဝင်နေတဲ့ပင်တွေကိုဘယ်လိုပုံစံမျိုးဖြုတ်ရမလဲဆိုတဲ့အပိုင်းတွေ warning diagram မှာပါဝင်နေတဲ့စက်ကလုံးတူလေးတွေရဲ့အသေးစိတ်လေးကိုရှင်းပြပေးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ video file လေးကိုအဆုံး ကြည်ຊູပေးတဲ့အတွက် Jesus ຍາອີຕင်ပါတယ်ເຂຍ